みなさん、こんにちは。ぺちゃんは、ブルーチェッタンにじゃれ。アヴァンテージまで、ぺちゃんがブルーチェッタンにじゃれ、そらを、アイディアビメな。皆さんこんにちは。今天啊，万里下的江尾流金巴尼亚吧。今嘛 ，C I C R 一点零嘞，要新的吧嘞。所以 ，C I C R 一点零过 ，interview 里嘞，你来录他吧，喏。こんにちは。こんにちは。哎，弟弟们，かっこいい。啊嘛，背も高いし、肌も白いし、かっこいいと思いますよ。そうですね。はい。あの次の質問はですね、どうしてアヴァンテージの水かけ祭りを参加することになったんですか？まあ、アヴァンテージ日本語学校は前からなんか先生たちの、あの動画とか出てきて、先生たちも若いし、私もなんか5年ぶりだよ、水かけ祭りは。だからなんか楽しそうかなと思って行きました。そうですね、ミャンマーの水かけ祭りは本当に久しぶりですね。久しぶりですね。全然参加してなかった。今楽しい？本当に楽しい。ありがとうございます。はい、ありがとうございます。はい、こんにちは。こんにちは。はい、そう、ディバンディシェボのジャンボや在東チェリアバリフィム。โอเคที่มาเรียกกองร้องจังหน้าเรียกวันนี้เรียกว่าน้องสุดดีเนี่ยคิงโซ่เลยเขาใจสมาร์ทไปเปลี่ยวพูดแล้วกันเลยเปลี่ยวที่นี่จะเป็นแม่นี่ค่ะอยู่กันเล็กๆแต่เป็นยังไงนั่นเลยว่า
တကယ်လို့များနောက်နှစ်ထပ်ပြီးတော့ကျင်းပပြည့်ခဲ့မယ်ဆိုရင်ရောလာပြဖို့အစီအစဉ်လေးရှိလာမယ်ဟုတ်ကဲ့ရှင်လာခဲ့မှာပါဖလွတ်လဲဆိုတော့ပျော်ဖို့ကောင်းတယ်ပေါ့နော်ပျော်ဖို့ကောင်းတယ်ပြီးရခါကျတော့ဒါကူဂျပန်စာကျောင်းတွေအချင်းချင်းမှာလဲဒီလိုမျိုးပွဲတွေမှာပဲတိတိကျကျတွေ့ပြီးတော့ပြောဖြစ်တယ်ပေါ့နော်တစ်ထောင်နဲ့တစ်ထောင်ရဲ့ information လေးတွေပြရတဲ့အတွက်လာပြမှာပါညီမလေးဟုတ်ကဲ့ရှင်နောက်နှစ်တည်းလဲဆက်ပြီးတော့လုပ်နိုင်ပါစေရှင်အာနောက်နှစ်ကိုလဲဆက်ဆက်ဆောင်ရနေပါမယ်လို့ဟုတ်ကဲ့ပါရှင်ဟုတ်နိုလန်လေးရောက်နေအောင်မို့လို့နိုလန်ကိုလည်းမိကုန်းလေးမေးကြည့်မယ်နော်။ Hi konnichiwa. Hi konnichiwa. Hi. Advantage の一番好きなこと一つお願いします。はい、私は先生たちや先生たちの性格はハキハキして面白いと思います。はい、そうですね。はい。そして来年もこういうイベントがあったら参加しますか？はい、参加したいです。楽しみです。はい、私たちも楽しみに待っています。はい。あくわら、ちゃんないね、ママリアレヤラバビ。ပွဲကိုလာပြခဲ့ရတဲ့အကြောင်းရင်းလေးရအဟုတ်ကဲ့ advantage ကပွဲတိုင်းကိုလာဖြစ်တယ်ပေါ့နော်အဲဒီတစ်ခါလဲကြံပွဲဆိုတော့အဲ့ဒါလာဖြစ်တာပါအခုလက်ရှိခံစားချက်လေးရောအာတိုတဲမိုတာနိုရှိတယ်အဲအရင်ပြောတယ်ပေါ့နော်လူပဲမဲ့ advantage ចောင်းသားတွေနဲ့လည်းအကုန်ပြန်တွေ့ရတယ်ဆီယမားတွေနဲ့လည်းအကုန်ပြန်တွေ့ရတယ်အဲ့လိုပြောပွဲရှိမဲ့လေးလုပ်ပြီးတော့အရင်ပျော့နေပါတယ်ပေါ့နော် Hi ဒီကုလို social နေရမယ်နော် Hi အများကြီးဆော်လာတာ Hi ဒါနဲ့ပွဲနဲ့ပတ်သက်ပြီးတော့အကြိုက်ဆုံးချက်ကအဲတကြံမလုပ်ဖြစ်တာကြတော့တကြံလောက်ကတော့ဟောဒီ free flow တိုက်တာအောင်ကြောင်းမှန်ပါဆရာဒီနေ့ခန်းစားချက်ကဘလို့နေလဲပြောလားအရင်ပြောပါလေခင်ဗျာအရင်ပြောပါဒီတော့ကျွန်တော်ဟိုမှာကြည့်တခြားလူတွေဆိုဟုတ်ပါပြီဒါဆိုရင်ခန်းစားချက်ကအရင်ပျော်ရွှင်နေတဲ့ခန်းစားချက်မရောက်နေပါဘောနော်အဲဒါဆိုလို့ရှိရင်နောက်နှစ်ကောဒီလိုမျိုးကျင်းပရင်လာပြအောင်မလားလာပြမှာပေါ့မလာဘူးလို့ဆိုလို့ချင်းလာမှာပေါ့လာမှာပေါ့လာမှာသိတာပေါ့တခြားပါခဏပါလက်လာကြပါဒီကုန်းလုံးလဲဆုံရွှင်နေတာအရင်ပြောဟောလဲတာပါအရင်ပြောအရင်ပြောအဲ့တော့အရင်ပြောလားဟုတ်ဟဲ့လာပြီးပြောလဲအရင်အရင်ဟိုက်ဘွဲမှာပြောခဲ့ကြတာမသိဘူးပြောပါလေလာတော့ပြောလဲအရင်ပြောပါအရင်ပြောရေပေါ့နော်တကယ်လို့နောက်နေ့ဒီလိုမျိုးဘွဲထက်စီစဉ်မှုရှိမယ်ဆိုရင်ရောလာပြမှာလားလာပြမှာပါလာရှိနေလားရှိလာမှာအဲ့ဒါဆိုဘွဲကနှာခါရှိပြီအနှာခါရှိပြီဟိုက်ကျေးဇူးပါကျေးဇူးပါ